อามารู้ว่าบาดาอีโลนี่อามาหูลีเตียไลฮอนี่อามาหูอามารู้ดีไลบิโออามารู้บาดาอีกิซาบิโอเนี่ยอามารู้ซีบายโลด้าclose ปอนะดาดีเทสไทน์เนี่ยปัตตะပြီးတော့အမားတို့ trading ပုံစံအမားတို့လုံနေတဲ့အပေါ်မှာဒီအဝိစားတွေကိုအမားတို့ကအဓိကလုံခြုံမှုအတွက်ပဲအမားတို့နံပါတ်1အနေနဲ့စဉ်းစားရမှာနံပါတ်2အနေနဲ့ကတော့အမားတို့ကလှပမှုအပိုင်းကိုအမားတို့ကသွားရမယ်အဲ့ဒီနှစ်ခုကိုအမားတို့ပေါင်းပြီးရောမှာအမားတို့ကဒီစီးပွားရေးအပေါ်မှာပဲအမားတို့ကရက်တည်ရမှာလေဒီလားအဲ့တော့ဟိုဝတ်တယ်ဘာသာရေးလုပ်တယ်မလုပ်ဘူးဆိုတာလူပေါ်မှာပဲမူတည်တယ်ကိုကိုတိုင်းမှာမိမိကိုမှာပဲမူတည်ရပေါ့နော်ကိုကတော့အမှအမားတို့ကတော့ရိုက်ပြမယ်လေထရန့်ဖြစ်တဲ့ပုံနဲ့အမျိုးမျိုးရိုက်ပြမှာပဲဟိုကတချင်းဆိုလို့ရှိရင်လည်းအဆက်တဲ့ဟာလည်းတွင်းမယ်မအဆက်တဲ့ဟာလည်းတွင်းမယ်ဒါပေမဲ့တချို့တွေကဝေဖန်တာတော့ရှိတာပေါ့အဲတချို့တွေဆိုလို့ရှိရင်ဟာဗိုလ်ခါကြီးဝတ်ပြပြီးတော့ဘလိုမျိုးကြီးနေပြတာတို့ဒီလိုနေပြတာတို့ဟိုလိုနေပြဒါကအမားတို့ရဲ့ marketing trend အနေနဲ့အမားတို့ကသုံးတာဒါ idea ပေါ့ marketing အနေနဲ့အမားတို့သွားတဲ့ idea မျိုးဒီပေါ်မှာဒီလိုမျိုးဝေဖန်ရမယ်ဆိုတာလေအမားတို့ကသိပြီဒါပေမဲ့ဒါကြီးအမားတို့ကိတော့ကြီးမဆိုင်ပါကြောက်လေအမားနာမည်ကတော့မစင်မာချူလို့ခေါ်ပါတယ်ရှင် BS ရဲ့ဒူဘိုင်ပို့ခါရီရောင်းနေ founder တယောက်နေနဲ့ရော owner တယောက်နေနဲ့ရောပြောပြရပါလိမ့်ရှင်အမားကတော့ညီမနာမည်ကစမယာလို့ခေါ်တယ်ပမာနာမည်ကကြောက်ရစမောင်းဝင်းပေါ့နော်စမယာဆက်ပဲရှင် founderကူနေထဲရပေါ့နော် USA cosmetic တွေနဲ့ USA က EB branded ထဲကအဲ့လိုကပ်ပစီတွေနဲ့လိုပစ္စည်းလေးတွေ customize ဖြစ်တဲ့ပစ္စည်းလေးတွေတွင်ပေးပါတယ်အဲ့ဒီကလေးရပေါ့နော်အဲ့ကလေးရနေပြီးចောင်းပြီးကစားမှာအမအရင်နည်းမရှိလေးပဲနဲ့ကိုခါနဲ့ကိုမူဖိုးတွေတနိုင်းတစ်ပိုင်းလေးတွေစလုပ်ခဲ့ဖြစ်တာပေါ့နော်အဲ့ကနေစပြီးတော့မှမိသားစုနဲ့သူပိုင်းအလေသွားရင်းနဲ့မှမဒီအဖာရလေးကြီးခြုံဖြစ်တဲ့ကာလကနေပတ်သက်ပြီးတော့မှအမကဒီဘုရခါလေးတွေရောင်းကျင်တဲ့စိတ်တွေအချိန်တွေဖြစ်လာတယ်ပေါ့နော်ပြီးတော့အမရန်ကုန်ရောက်တော့လေဒီလိုမျိုးဒီဇိုင်းလေးတွေအမဝတ်ချင်းအမလိုက်ရှာကြည့်တော့မရှိတာနဲ့အမကိုယ်တိုင်ပဲဒါလေးတွေကိုကိုယ့်ရဲ့ Islam အမျိုးသမီးတွေလှတယ်လှရမယ်လုံလဲလုံချုံရမယ်ဆိုတဲ့ပုံစံလေးနဲ့အမစတင်ပြီးတော့ရောင်းခဲ့တယ်ပေါ့နော်အဲအဲ့ကဲကနေစပြီးတော့အမညမလေးကတော့အမ support လုပ်ပြရပေါ့လေတုံးမရဲ့လို့ပောက်တာတော့မဟုတ်ဘောเนาะအမကတော့အမ idea လေးနဲ့အမရဲ့ community နဲ့ asset တဲ့လူတွေနဲ့အမလုပ်သွားတာဖြစ်ပါတယ်အခုလေအကုန်လုံးကလည်းသူခနဲ့သူ line နေမှာသူခနဲ့သူနေရာနဲ့သူနာမည်ရှိပြီးသားလူတွေပါပဲကလေးတွေရဲ့အစဖြစ်ဖြစ်ကိုညမလေးတွေဖြစ်ဖြစ်ပေါ့เนาะ model တွေအကုန်လုံးကတော့ကောင်းပါတယ်သူအမ idea တော့လေအဲ့လိုတစ်ခါနဲ့တစ်ခါတော့မတူဘူးလေအမလည်းခုခုအနေကူလေးလေးလာတယ်တည်ယူရဘလူးဘူးလေး trend ဖြစ်နေလေဆိုတော့တော့အမအဲ့ဒီအရင်ဆုံးလေးလာကြည့်ရပေါ့နော်ကြည့်ပြီးတော့မှအမဒီနှစ်ကိုတော့အမဘယ်လိုဗီဒီယိုမျိုးရိုက်မလဲဒီနှစ်ကိုတော့ဘယ်လိုမျိုးလေးလုပ်မလဲဆိုမှတနေ့နဲ့တနေ့မတူအောင်တော့အမလုပ်တယ်ပေါ့အမားတို့ကဘာသာရေးလုပ်နေရမဟုတ်ဘူးလေတရားလိုက်ဟောနေရမဟုတ်ဘူးအမားတို့ဒီလိုက်ပြီးတော့အမားတို့ဘာသာရေးကိစ္စပြောနေမှာအမားတို့စီးပွားရေးလုပ်တာclose ပေါ့နော်ဒါဒီ test time နဲ့ပတ်သက်ပြီးတော့အမားတို့ trading ပုံစံအမားတို့လုပ်နေတဲ့အပေါ်မှာဒီအဝိစားတွေကိုအမားတို့ကအဓိကလုံခြုံမှုအတွက်ပဲအမားတို့နံပါတ်1အနေနဲ့စဉ်းစားရမှာနံပါတ်2အနေနဲ့ကတော့အမားတို့ကလှပမှုအပိုင်းကိုအမားတို့ကသွားရမယ်အဲ့ဒီနှစ်ခုကိုအမားတို့ပေါင်းပြီးရောမှာအမားတို့ကဒီစီးပွားရေးအပေါ်မှာပဲအမားတို့ကရက်တည်ရမှာလေဒီလားအဲ့တော့ဟိုဝတ်တယ်ဘာသာရေးလုပ်တယ်မလုပ်ဘူးဆိုတာလူပေါ်မှာပဲမူတည်တယ်ကိုကိုတိုင်းမှာမိမိကိုမှာပဲမူတည်ရပေါ့နော်ကိုကတော့အမအမားတို့ကတော့ရိုက်ပြမယ်လေထရန့်ဖြစ်တဲ့ပုံနဲ့အမျိုးမျိုးရိုက်ပြမှာပဲဟိုကတချင်းဆိုလို့ရှိရင်လည်းအဆက်တဲ့ဟာလည်းတွင်းမယ်မအဆက်တဲ့ဟာလည်းတွင်းမယ်ဒါပေမဲ့တချို့တွေကဝေဖန်တာတော့ရှိတာပေါ့အဲတချို့တွေဆိုလို့ရှိရင်ဟာဘုရခါကြီးဝတ်ပြပြီးတော့ဘလိုမျိုးကြီးနေပြတာတို့ဒီလိုနေပြတာတို့ဟိုလိုနေပြတာဒါကအမားတို့ရဲ့ marketing trend အနေနဲ့အမားတို့ကသုံးတာဒါ idea ပေါ့
มาร์เก็ตติ้งอันนี้เนี่ยมารู้ตัวได้ไอเดียมั้ยที่พอมาทีละมื้อวิพันธ์อ่ะมั้ยสรแล้วมารู้อ่ะติดไปแต่ว่าดาริมารู้เอ๊ะตัวกูไม่ใส่บาเจ้าเลยสรกามุกุตุสรก็โกเล่มากูย่าล่ะกูงเยสรแล้วกูเล่มเองกูคันอ่ะมาเว้ยปะเนาะเออมารู้อ่ะดีมาร์เก็ตติ้งอันป้ายมาดาริมารู้แท้ไม่สินล่ะกูปะเนาะที่ก็တော့ဗောเนาะညီမไอ้တုတ်ပြန်ခင်ရတဲ့ဟာတွေရှိရယ်ညီမဝါတာတစ်ချက်ရယ်ပြီးတော့ညီမလက်သေးရှိထားတယ်ဗောเนาะပြီးတော့တစ်ခါခါကြိုင်တချို့ပူတစ်ခါလေးတွေကပေါ်ဝါမပါဘဲနဲ့ညီမအဲ့လိုမျိုးတပုံးရတာလေးတွေရှိရယ်တချို့တွေဗောเนาะ modest wear တွေပါလို့ဆိုလို့ရှိရင်ညီမပေါ်ဝါမပါဘဲနဲ့စပင်းလေးနဲ့ရိုက်တာလေးတွေရှိရယ်အဲ့ဒီခါကြလို့ရှိရင်ညီမကိုအဲ့လိုမျိုးပြောကြတာဗောเนาะအဘာယာကြီးဝတ်ပြီးတော့ပေါ်ဝါမဆောင်တာလို့လက်သေးရှိထားပြီးတော့ American လက်သေးဆိုတာကညီမတို့ကဒီ model လောက်တဲ့အတွက်ကိုခဏตัดไล่ตาไปสิเออบ่เนาะอแมงตัดท่าบ่เอาละမျိုးလေးဆိုလို့ရှင်တော့ပြောခင်ရပါဘာဒါပေမဲ့ညီမကတော့အဲ့ဒီဟာဟိုခေါင်းထဲကိုအရင်ကြီးမထည့်ဘူးဒါကတော့ fashion အနေနဲ့ညီမတို့ကဟိုဝတ်တာပေါ့เนาะအကယ်၍ကိုဟာနဲ့ကို regularly life မှာကိုဝတ်တယ်ဆိုလို့ရှင်တော့ကိုဒါဝတ်ဆင်တယ်ရတယ်မဝတ်ဆင်တယ်ရတယ်ပဝါကကြတော့ပူရခါတကယ်ဝတ်တဲ့လူကြတော့ဝတ်ကြမှာပေါ့เนาะညီမကကြတော့အပြင်မှာအပြင် life မှာလည်းညီမပူရခါမဝတ်တဲ့အတွက်ကြောင့်ဟိုတစ်ခါကကြိုင်တပုံရိုက်တဲ့ခါကြိုင်ဒီအဝတ်စားပူရခါနဲ့မဟုတ်ဘူးညတခြား look လေးညီမပြောင်းပြီးတော့ရှိုင်းလိုက်ညီမအတွက်မျိုးပိုလှပါမလားဆိုတော့စနာတစ်ခုပေါ့เนาะ just model အနေနဲ့ပဲညီမစဉ်းစားပါပေါ့เนาะအဲတခြားအရင်ဝေဖန်လို့ရှင်ညီမခေါင်းနဲ့လောက်မထည့်ပါဘူးရှင်ဟုတ်မှာว่าဈေးကြီးလဲဆိုတော့ quality กว่าရောဈေးကြီးมาပဲလीဟိုဒါတော့ဟို quality တမားတော့ဈေးကြီးတယ်လို့သူတို့မခံလောက်ဘာဖြစ်ဆိုစင်မ challenge နဲ့တော့အလုပ်လုပ်ခဲ့တာဘာဖြစ်ဆိုစင်မရှိမှာတချို့ customer တွေလာတယ်ငါတို့ဒီ Saudi ကနေပဲဝယ်တယ်အခုလောလောဆယ် covid ကာလဖြစ်နေတဲ့အပေါ်မှာငါတို့ဒီ Saudi ကိုသွားလို့မရဘူးရန်ကုန်မှာအဲ့လို quality မျိုး machine နေဆိုင်မှာရှိလားဆိုပြီးမေးခဲ့တဲ့ customer ယနေ့ချိန်ကြီးကျွန်မဆိုင်မှာအားပေးနေတာရှိတယ်ပါကြောက်လဲဆိုတော့သူတို့က quality ဝတ်တဲ့သူတွေသူတို့ကျမရဲ့ဘူရခါကိုလက်ခံတယ်။ Now fair ဖြစ်တယ်ဆိုတာဆိုလဲသူတို့လက်ခံမိတာ။အတချို့လူကြတော့ဘယ်လိုမျိုးလူတွေရှိသေးတယ်ဆိုလို့ရှင်ဥပမာကိုဝယ်နိုင်တဲ့ဈေးနှုန်းတစ်ခုပေါ်မှာမှကိုမဝယ်နိုင်တဲ့ခါကျရင်ဒါဈေးကြီးတယ်လို့သူတို့သတ်မှတ်ချင်သတ်မှတ်မှာပေါ့။ဒါကတော့ဥမာ Mercedes ကိုမစီးနိုင်ဒါဈေးကြီးတယ်လို့ကိုပြောလို့မရအောင်လေ။ဟုတ်ကဲ့ brand တစ်ခုဖြစ်နေပြီပဲဟာအဲ့လိုမျိုးလေးလိုပဲဗော brand တစ်ခုဟုတ်ဒါမဲ့ကျမဆိုင်မှာတော့ဘယ်လိုလှုပ်ထားပေးထားလဲဆိုလို့ရှိရင်ပစ္စည်းအနိတ်ကနေစပြီးအနိတ်ဆိုရင်အနိတ်စီပေးထားတယ်အမြင့်ဆိုရင်အမြင့်စီအလက်ဆိုရင်အလက်စီအဲ့လိုဈေးရလူတန်းစားမရွေးဝစ်နိုင်အောင်တော့ season ပေးထားတယ်ဒါမဲ့ quality ကတော့သူခါနဲ့သူကွာသွားမှာပဲဈေးပါကြောင့်များလဲမေးလို့ရှိရင်တော့ဟုတ်လေအဲ့လိုမျိုးနောက်တစ်ခုလေအတိုက်ခံခံမှုတယ်ဘာဖြစ်လို့လဲဆိုလို့ရှိရင်ဒီ reaction နဲ့ပေါ့နော်ပတ်သက်ပြီးတော့ပုံတစ်ခုတင်ထားတယ် customer တို့ဘလို့ပြောလဲဆိုတချို့ဆိုင်ဒီမှာလဲဒီပစ္စည်းပုံနဲ့ပဲတင်ထားတယ်ဒါပေမဲ့သူတို့တကယ်ရောက်လာတဲ့အခါကျတော့ပုံနဲ့အပြင်နဲ့ကွာတယ်လို့ပြောကြတယ်အဲ့လိုကွာတယ်ဒါပေမဲ့ reach မှာကျတော့အဲ့လိုမျိုးမဟုတ်ဘူးအဲ့တော့တောင်းတောင်းနဲ့လည်းဈေးချဖို့ဆိုတော့နည်းနည်းမဖြစ်နိုင်ဘူးပေါ့နော် quality ရှိတဲ့ပစ္စည်းတွေကျတော့ဈေးရချလို့အဆင်မပြေနိုင်ဘူးလေဒီလားသူ quality နဲ့သူ့ဈေးပေါ့အဲ့လိုမျိုးဆိုတော့ပြောချင်တာကတော့ဗောနောဟိုဈေးနဲ့ quality နဲ့ဈေးနှုန်းเนี่ยကတော့မားရိုးဘက်ကနေပြီးတော့တာဝန်ယူပြီးရေလုံးဝဈေးမများစေရအောင်ဆိုတဲ့ဟာ fair လည်းဖြစ် fair လည်းဖြစ်တဲ့ဟာမျိုးမားရိုးရောက်ချာအထူးကတော့အခုနောက်ပိုင်းအမွေဈေးတွေလည်းတအားမြင့်သွားတယ်ပုံမှာကိုက quality အမြင့်ပါတယ်ကင်ထားတဲ့လူတွေဆိုတော့အဲ့ဒီဟာကတော့တော်တော်ဈေးလေးတွေကတော့ဟသွားတာဗောနိုးစီတဘူးတော့မှ2500ဖြစ်နိုင်သေးတာပဲဘူးဆိုတော့စဉ်းစားကြည့်လေဒါမဲ့လည်းဟိုပြောရမယ်ဆိုလို့ရှိရင်ဗောနော fair တော့တစ်ခုဖြစ်တယ်ဘာဖြစ်လဲဆိုလို့ရှိရင်အခုချုပ်ကချုပ်ဆိုင်မှာချုပ်မယ်ချုပ်တဲ့ဆိုင်မှာသွားချုပ်တယ်အချုပ်ဆိုင်မှာသွားချုပ်တဲ့တထည်ဒီတသိန်းကျော်တန်းနဲ့ထွက်လာတဲ့ပစ္စည်းနဲ့ကျမတို့ရှိမှာ ready made တသိန်းကျော်တန်းဝယ်ဝစ်လိုက်တာကျမတို့ရှိမှာပို့တန်တယ် reach ကလည်းရှိမှာပို့တန်တယ်ပေါ့နော် accessories တွေပါတယ် accessories တွေပါတယ်အစအဲ့လိုတသိန်းကျော်တန်းနဲ့ဝယ်လိုက်တယ်ဆိုပေမဲ့အရန်တန်သွားတယ်သူဒီဒါအောင်နှစ်နှစ်ပဲဝယ်ဝယ်သုံးနှစ်ပဲဝယ်ဝယ်သူကြောက် quality ဘာညာအစအကုန်လုံးကောင်းသွားတယ်အဲ့တော့ဒီတစ်ခုလာမယ့် design လေးဒီအရန်အလန်းမအလန်းလုံးဝ excited ဖြစ်တယ်အစမရတော့မှ excited ဖြစ်တယ်အရန်လှလို့ဒီတစ်ခါပစ္စည်းတွေလေအမကိုယ်တိုင်လည်းအချိန်ယူထားတယ်ပေါ့နော်အဲနောက်ပြီးွားလို့ရှိရင်အမရဲ့ reaction collection အုံးနေပုံများလိမ့်မယ်နောက်ပြီးတော့အပြစ်မှ
အပြင်မှာမရှိတဲ့ဒီဇိုင်းတွေဒီအမမှာရှိမယ်ဒီဇိုင်းနာအထည်လေးတွေရောနောက်လူတန်းစားမရွေးဝတ်နိုင်တဲ့အထည်လေးလည်းပါမှာပါအဲ့တော့ ठी ပဲလိုချင်ရင်တဲ့ပဲလိုချင်ရင်ဒီဇိုင်းနာထဲပဲလိုချင်ရင်အဲ့လိုအမျိုးမျိုးရှိရအမတို့ဒီတစ်ခေါက်ဖိုတိုရှူလုပ်လို့ရှိရင်တော့ art director တွေနဲ့လုပ်ဖို့အစီအစဉ်ရှိထားပါတယ်ဒီ drum set အတွက်ကိုပေါ့နော် promotion ကာလအနေနဲ့လည်း 5% off လုပ်ပေးထားပါတယ် check in ဝင်တာပဲဖြစ်ဖြစ် like and share လုပ်တာပဲဖြစ်ဖြစ်အမရဲ့ TikTok နဲ့ page ကိုတော့အဓိက follow up လုပ်စီချင်တယ်ပေါ့နော်အခုနောက်ပိုင်းလည်းအမလည်း TikTok တော့နည်းနည်းဆော့လာအဲ့လိုမျိုးပေါ့နော်။ဘာကြောင့်လဲဆိုတော့ trend ရ business အရာပေါ့ business အရာပေါ့နော်။တချို့တွေကတော့ပြောပါတယ်ဒီ TikTok ဆိုရင်ဘယ်လိုမျိုးဖြစ်မလဲဆိုတော့ကိုကတော့ဒါလေးကိုတော့နည်းနည်းလေးနားလည်ပေးကြပါတော့။ဟိုကိုလည်းဒီက trend အရာကိုရဲ့ customer တွေရဲ့ genuine ကိုကိုလိုချင်တဲ့အနေနဲ့အမားတို့ကဆော့တာဖြစ်တယ်။ဒါဆို promotion ရကြတော့ညီမတို့က limit လောက်ထားတယ်ပေါ့နော်ဒီ8မတိုင်ခင်လေးပဲပေါ့နော်ဟုတ်ဟုတ်8မတိုင်ရင်ဆိုရမ်ဇန်နေပိုင်ဆိုရင်လည်းရတယ်ပေါ့နော်အဲနောက်တစ်ခုကအမားတို့ဒီနောက်တစ်ခု promotion တစ်ခုရှိတာမနစ်ကဆိုရွှေဖောက်ပေးတယ်ဟုတ်ဒီနေ့လေးကို iPad လည်းဖောက်ပေးဘူးလေအမားတို့ဆိုင်မှာဝယ်တဲ့သူတွေပေါ့နော်အဲဒါအမှန်တိုင်းပြောရလေအမားကအဲ့လိုမျိုးပျော့တာတိလားအလုပ်ကိုဒီအလုပ်ကိုလည်းဝါသနာအရအမားလုပ်ခဲ့တဲ့အပေါ်မှာအမားအဲ့လိုပျော့ပျော့ကြီးပဲပေးချင်တယ်အမားရတာမရတာထပ်ဆိုင်အမားစေတနာလေးနဲ့ဝယ်သူရဲ့ demand အနေနဲ့ရောအမားရဲ့နှစ်ဦးနှစ်ဖက်အကျိုးမျက်ရှိမှာဆိုပဲအလုံးမဆိုအဆင်ပြေတယ်လေအဲ့လိုမျိုးပဲဒီနှစ်ကိုလည်းအမကအကယ်လို့အမလည်းအဆင်ပြေခဲ့မယ်ဆိုဝယ်သူတွေကိုလည်းအမထပ်ပြီးအကောင်းဆုံးလေးလုပ်ပေးသွားမှာပါအာညီမစီမအခုဒီနေ့ဆိုရင်ညီမဝတ်ထားတဲ့လိုမျိုးဒီဇိုင်းလေးတွေပေါ့နော် summer collection လေးတွေအတွက်ညီမတွင်းထားတာရှိပါတယ်အပြီးပါလို့ရှင်ပွဲအတွက်ဆိုလို့ရှင်တော့ညီမက customize အနေနဲ့ညီမ pre order ကောက်ပြီးလေကကစတမာနဲ့အတူတူပေါ့နော်ဆွေးနွေးပြီးတော့တခုလိုမျိုးပုံစံလေးကိုဝတ်ဆင်လဲဘလိုလေးဝတ်ဆင်လဲဆိုတဲ့ဟာလေးတေးချာလေးကိုမေးပြီးတော့မှညီမကစတမိုင်းလုပ်ပြီးတော့မှပြပါရရှင်ဟုတ်ဟုတ်အမရီယက်ကိုအားပေးကြပါလို့နောက်ပြီးတော့ဟိုအားပေးနေတဲ့သူတွေကိုလည်းထပ်ပြီးတော့အမြဲအစင်မပြတ်အားပေးပါလို့နှစ်စင်နှစ်တိုင်းစင်မှာအမတူညီရဲ့အရာလေးတွေဖန်တီးပေးဖို့အများတိုင်းစူးစမ်းသွားပါမယ်လို့နောက်ဒီဒီဇိုင်းတွေနဲ့ပတ်သက်ပြီးတော့လည်းကိုကိုတိုင်းလည်းလေ့လာမှဖြစ်တဲ့အတွက်ကြောင့်မလို့တော်တော်လေးကိုစူးစမ်းထားတယ်ပေါ့နော်မအိမ်ဘယ်နဲ့ရောဟိုဒီဇိုင်းတွေကစမူးနောက်နေအောင်ကြည့်ပြီးတော့အများကြီးကြိုးပမ်းထားတယ်အဲ့ဒီပုံမှာဟို supplier တွေဆင်ပြောရနေတော်တော်လေးစူးစမ်းပြီးတော့နေပစ္စည်းတည်ထားတာလေအဲ့တော့နေစိတ်မပူပါနဲ့ပေါ့နော်နေအဆင်ပြေမှာပါဆိုပြီးတော့အဲ့ဒီကြတော့ကြောင့်မိတ်တစ်တည်းရောရိယက်ကိုဖိတ်ခေါ်ပါတယ်မိတ်ဟောင်းပဲဖြစ်ဖြစ်မိတ်တစ်ပဲဖြစ်ဖြစ်အပေါ်ဓာတ်ဖွင့်ထားပေးမယ်လွယ်ကူသွားရလွယ်ကူအောင်လို့လည်းအဆင်ပြေပါတယ်ဓာတ်လီကလည်း24နိုင်လုတ်ပြီးထားပါတယ်ဟုတ်ဟိုမျိုးလေမှာပေါ့နော်ဖွင့်ထားကြောက်တရားမျိုးနဲ့မှာဖွင့်ထားတယ်ရန်ကုန်တိုင်းကြောက်တရားမျိုးနဲ့အမှတ်240 240နေစိတ်ကန်းတာလည်းအပေါ်ဘလောက်ဆဲလွားမှာရှိပါရဲ့ရှင်မီးပြိုင်လည်းစိတ်မပူနဲ့เนาะတလိကမောင်းပြီးတယ်တလိကကြောက်ရင်လည်းလာခေါ်ပြီးမယ်เนาะအဲ့ service လည်းရှိတယ်